မြမအရေးဆွေးနွေးဖို့အတွက်ထိတ်တန်းပုံကြူကြီးတူအူကိုဆင်းလွတ်သွားမယ့်လို့အာဆီယံအလှည့်ကျဥက္ကဋ္ဌအင်ဒိုနီးရှားနိုင်ငံတမရဂျိုဂွန်ဝီတို့ကရိုက်တာသတင်းဌာနရဲ့အင်တာဗျူးမှာဖေချာခဲ့ပါရည်။အင်ဒိုနီးရှားနိုင်ငံအနေနဲ့ဘလိုမျိုးဒီမိုကရေစီအသွင်ကူးပြောင်းမှုအောင်မြင်အောင်လှုံ့ဆော်ခဲ့တယ်ဆိုတာကိုပြသနိုင်ရင်စက်ကောင်စီနဲ့မြမအရေးဆွေးနွေးဖို့ အင်ဒိုနီးရှားထိပ်တန်းဗိုလ်ချုပ်ကြီးတို့စေလွှရန်စီစဉ်ထားတယ်လို့တမရဂျိုကိုဝီတို့တို့ကပြောတဲ့အကြောင်းရိုက်တာသတင်းမှာဖော်ပြပါရတယ်။တမရကဒီလိုချင်းကတဲ့ကိစ္စမှာအင်ဒိုနီးရှားကအတွေ့အကြုံလဲရှိပါတယ်။အခြေအနေကအတူတူပါပဲ။ဒီမိုကရေစီကိုဘယ်လိုစတင်ခဲ့တဲ့လဲဆိုရဲအင်ဒိုနီးရှားရဲ့အတွေ့အကြုံအရနိုင်ငံတွေဖြည့်ရှင်းနိုင်ပါတယ်လို့ဂျကာတာမြို့မှပြုတ်လောက်တဲ့တွေ့ဆုံမေးမြန်းခန်းမှာဖြေကြားပြေထာတာပါ။အင်ဒိုနီးရှားကအာဆီယံဥက္ကဋ္ဌအဖြစ် အခုနှစ်မှာတာဝန်ထမ်းဆောင်မှဖြစ်ပြီးမြမကြီးကိုဖြည့်ရှင်းရမှာဖြစ်ပါတယ်ဆီယာနာရှင်စနစ်ကနေဒီမိုကရေစီစနစ်ကိုအသွင်ကူးပြောင်းလာခဲ့တဲ့အင်ဒိုနီးရှားနိုင်ငံဟာအခုလက်ရှိမှာတော့ကမ္ဘာပေါ်မှာတတ္တယမြောက်ဒီမိုကရေစီအင်အားအကောင်းဆုံးနိုင်ငံတစ်နိုင်ငံဖြစ်ရပ်တည်နေတာပါတမရကသူ့ကိုယ်တိုင်းမြန်မာနိုင်ငံကိုသွားရောက်ဖို့တော့မရှိပေမဲ့နောက်ခံတူတဲ့နှနိုင်ငံအရာရှိတွေချဆွေးနွေးမှုဟာပုံမလွယ်ကူပဲရှိတယ်လို့ဝန်ခံခဲ့ပါတယ် အတူကိုအ мян ဆုံးဆေးလို့ဖို့မျောလင်းထားကြအောင်ပြောကြဖို့ညှင်းဆို့ခဲ့ပေးမယ်သူယုံမှန်းထားတဲ့သူဟာအင်ဒိုနီးရှားနိုင်ငံရဲ့ပြူပင်ပြောင်းလဲမှုတွေမှာပါဝင်ခဲ့ဘူးသူလို့ဆိုပါရယ်ပြီးခဲ့တဲ့ဒီဇင်ဘာလတုန်းကအဖွဲ့ဝင်နိုင်ငံတော်အောက်လောက်ရဲ့သဘိမ့်မောက်တာခန့်ခဲ့ရတဲ့တရားဝင်မဟုတ်တဲ့ forum လိုမျိုးအစပြုမှုကနေတစင်ထားနိုင်ငံလိုအာဆီယံအဖွဲ့ဝင်တချို့ဟာမြန်မာနိုင်ငံကိုကန့်တွဲပုံနဲ့ပတ်သက်ပြီးသဘောထားကွဲလွဲမှုတွေကိုတွေ့မြင်ခဲ့ကြရပါတယ် အခြားဖွင့်ဝင်နိုင်ငံတွေကတော့မြန်မာစစ်တပ်ပေါ်ဆိပ်ပြက်လာပြီးအာဆီယံအစည်းအဝေးတွေမှာသူတို့ရဲ့ထိတ်တန့်အရာရှိတွေပအဝင်ခွင်ကိုပြိပင်းထားဖို့ဆရာထတ်တန်နေကြတာလည်းဖြစ်ပါတယ်